ကျွန်တော်တို့ငယ်ဘွားကရုပ်ရှင်ကားတိုင်းဗီဒီယိုကားတိုင်းမှာမပါရင်မပြီးတော့နာမည်ကျော်ကြားတဲ့ဟာသတေယုဆောင်နှစ်ဦးရှိပါနဲ့တယောက်ကတော့ခုတ်ကကွယ်လွန်သွားပါပြီတခြားသူမဟုတ်ပါဘူးမော့စ်နဲ့မိုးဒီအတွဲပဲဖြစ်ပါလေတွဲဖက်ညီတဲ့ဟာသညီနောင်တော့ပြောစမှတ်ပြပါမယ်အကယ်ဒမီဦးမိုးဒီကအခုချိန်ထိရှိနေသေးပေမဲ့ဦးမော့စ်ကတော့ကွယ်လွန်သွားတာကြားခဲ့ပြီဖြစ်ပါလေတခက်တကာကအောင်မြင်ထင်ရှားခဲ့တဲ့ဟာသတေယုဆောင်ဦးမော့စ်ရဲ့အကြောင်းကိုကျွန်တော်တို့လေ့လာကြည့်အောင်ဗျာမော့စ်ဟာသူ့ရဲ့အနုပညာခြေလှမ်းတွေကိုကွယ်လွန်သွားပြီဖြစ်တဲ့ဇမင်းသားကြီးစိတ်မာတဲ့ဆက်အဖွဲ့မှာကားလိုက်စဲပွားနဲ့စတင်ခဲ့သူပါအေအော်ဒီတိုင်းလေးမျက်နှာမျိုးရေတိုးချောင်ရွာဇာတိသားဖြစ်ပြီးအမည်ရင်းကတော့တင်ဝင်းဖြစ်ပါတယ်လူရှင်တော်မော့စ်ဟာ1980ဝန်းကျင်ကမန္တလေးစိတ်မျက်မော်အငိမ့်မှာပညာသင်လူရှင်တော်တဦးဖြစ်ဦးစိန်ရိုးဦးရွှေပြိုင်အစရှိတဲ့လူရှင်တော်ကြီးတွေထံမှပညာယူခဲ့ပါတယ်။1980ခန့်မှာမင်းသားကြီးစိန်မာတင်ရဲ့တာမိုးဝင်းမိုးမင်းတို့နဲ့တူဒရိုက်တာမောင်စိတ်တရဲ့ဇလံတွေကိုလူရှင်တော်မိုးဒီနဲ့တွဲဖက်ကပြခဲ့ရာမိုးဒီမော့စ်အတွဲဟာပရိသတ်တွေလက်ခံလာပါတယ်။ဇက်ခုံပေါ်မှာကွန်ဖူမင်းသားဘရုစ်လီကဲ့သို့တယောက်ဆောင်တော့ဘရုစ်လီမော့စ်ငကားလေးမော့စ်လို့နာမည်ကြီးပြီးနောက်ပိုင်းဇက်ထုပ်တွေဖြစ်တဲ့မောင်ပေါချိုင်းတူနာငရှန်ဇက်တွေဟာလူကြိုက်များခဲ့ပါတယ်။အဲ့ဒီနောက်မှာရန်ကုန်စံပြသပင်ကနေခွဲထွက်ပြီးဒရိုက်တာမောင်စိတ်တာမိုးဒီမော့စ်တို့ပူးပေါင်းပြီးမင်းသားတင်မိုးဝင်းကိုမင်းသားအဖြစ်တင်မြှောက်ပြီးတော့ကျွန်တော်သပင်ကိုတည်ထောင်ခဲ့ပါတယ်မိုးဝင်းဇက်သပင်နဲ့15နှစ်ကြာလက်တွဲကပြီးခဲ့နောက်မိုးဒီနဲ့မော့စ်တို့ပူးပေါင်းပြီးဇက်ထောင်ခဲ့ပါတယ်ဇက်ထောင်တဲ့အချိန်မှာပဲ1988ဝန်းကျင်ခန့်ကဒရိုက်တာဦးမြင့်ကျော်ရိုက်ကူးတဲ့ရှက်တဲ့တအားဗီဒီယိုစကားမှာပါဝင်ခဲ့ပြီးဒရိုက်တာစိန်သမီးရိုက်ကူတဲ့ဖာတလုံးရွှေရူဗီဒီယိုစကားနဲ့အနုပညာလောကတွေကိုအောင်မြင်စွာခြေချနိုင်ခဲ့သူဖြစ်ပါလိမ့်1986မှာတော့ဘကိုးတန်းအောင်စီစဉ်တဲ့မိုးဒီနဲ့မော့စ်တို့နှစ်ဦးပါဝင်တဲ့မင်္ဂလာဦးညဗီဒီယိုစကားဟာမြန်မာဗီဒီယိုခေတ်ဥပိုင်းကအငှားရဆုံးအခွေအလူမင်္ဂလာဆောင်တို့မှာမပါမဖြစ်ငှားရမ်းပြတဲ့အခွေဖြစ်တော်မှာနာမည်ကြီးခဲ့ပါတယ်။အဲဒီနောက်ဇက်သပင်မှာဗီဒီယိုရုပ်ရှင်လောကကိုကူးပြောင်းခဲ့ပြီးရာဇဝင်ဟာသနဲ့အချက်ဟာသအစရှိတဲ့ဇာတ်ကားတွေမှာအဓိကသရုပ်ဆောင်ဖြစ်ဇက်ပိုးစင်ရအဖြစ်ပါဝင်သရုပ်ဆောင်ခဲ့ပါတယ်။ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားပေါင်းများစွာမှာပါဝင်သရုပ်ဆောင်ရင်းဒရိုက်တာထွန်းအောင်စောရိုက်ကူးတဲ့ထာဝရလင်းတမြတ်ဇာတ်ကားမှာ2011ခုနှစ်အတွက်အကောင်းဆုံးအမျိုးသားဇက်ပိုးစုကိုစုခူးရရှိခဲ့ပါတယ်။အကယ်ဒမီရရှိပြီးချိန်ကာလတွေကမော့စ်ဟာမကြမ်းမမှဖြစ်နေတာကြောင့် most ကွယ်လွန်သွားပြီဆိုတဲ့ကောလာဟာလာစကားတွေပေါ်ထွက်ခဲ့ပြီးအဲ့ဒါနဲ့ပတ်သက်ပြီး2013ဇန်နဝါရီ2ရက်နေ့က Academy Director ထွန်းအောင်စောအတွက်မင်းသားဖိုးချင်းမဂုံပြုချင်းမတဲ့ Academy အခမ်းအနားပေါ်မှာအနုပညာမောင်နှမတွေကိုငားမသေးဘူးရေကူးတက်တယ်ဆိုပြီး most ကနောက်ပြောင်ကြည်စားခဲ့ပါတယ်ဒါပေမဲ့သူဟာတလားလောက်သာခံပါတယ်ဟာသာတေဆောင်အကယ်ဒမီမော့စ်ဟာ2013ဖေဖော်ဝါရီ23ရက်နေ့နနက် 4:20 မိနစ်မှာရန်ကုန်မြို့ SSC စေအုံမှာကွယ်လွန်ခဲ့ပါတယ်။ကွယ်လွန်ချိန်မှာတော့အသက်59နှစ်ရှိပြီဖြစ်ပြီးအသေးရောဂါဝေဒနာကိုကာလရှည်ကြာစွာခံစားခဲ့ရတယ်လို့သိရပါတယ်။ဒါကတော့တစ်ခေတ်တစ်ခါကကျွန်တော်တို့ရဲ့အသေးကြော်ကြီးဖြစ်တဲ့လူရှင်တော်မော့စ်ကြောင့်ကိုတင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာ။